Ladies and gentlemen, ka song kha my name is wife of glory again from santiducoda.org. Share tin ka na ma chaw mai swei lo ko economic php tag chaw tin ja pe ke de. Okay, dilo ba chanaru ga php code yo yee chin economic php tag lo apwin pe lo myo acha tag de mya shi de la php yee lo ya de php apwin pe yee lo ya de tag de. ဟုတ် ಬಿ နော်အဲ့တော့ကျွန်တော်ကဒီမှာတစ်ချက်လာလေးလာမိတ်ဆွေတို့ဥပမာပြပေးမယ်ဒါတည်းကျွန်တော်အမြဲတမ်းသုံးရမှာမဟုတ်ဘူးအခုကကျွန်တော်တို့လေ့လာခဲ့တာ economical php tag ရှေ့မှာလေ့လာခဲ့တာအဲ့လိုပဲ php code တွေကိုအဖွင့်အပိတ်လုပ်လို့ရတဲ့အခြားတက်တွေလည်းရှိသေးတယ်အဲ့ဒါ short open tag လို့ခေါ်တယ် php မပါတဲ့ less than question mark ပြီးရင်ကျွန်တော်တို့က greater question mark greater than less than question mark question mark greater than အဲ့ဒီ tag နဲ့လည်းကျွန်တော်တို့သုံးလို့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုဘာမပါတော့ဘူးလေ php မပါတော့ဘူးဒါကြတော့ကျွန်တော်တို့က short open ဆိုပြီးတော့ html style tag လို့လည်းကျွန်တော်ခေါ်တယ် php ရဲ့ short open tag လို့လည်းခေါ်တယ်ဒီနည်းနဲ့လည်းကျွန်တော်က php code တွေကိုရေးပိုင်권ရှိတယ်ဟုတ်ပြီနော်အဲ့တော့လက်တွေ့တွားလေ့လာကြည့်ရအောင်လက်တွေ့တွားရွေးကြည့်ရအောင် php server web server တော့ run ထားဖို့လိုရယ်နော်အဲ့တော့ကျွန်တော်ကအရင်တော့ဒီက canonical php tag ကိုခဏဖြတ်လိုက်မယ်ပြီးရင် less than question mark question mark greater than ဆိုပြီးတော့ကျွန်တော်တန်ဖိုးတစ်ခု output လုပ်ကြည့်မယ်အကို hello world လို့ပဲပြောလိုက်မယ်ပြီးရင်ကျွန်တော် save မယ် save ပြီးတော့အဲ့ file ကိုမဲ့ဒီမှာလာ run လိုက်မယ်တစ်ချက်ဘာအဖြေမှမထွက်ဘူးဖြစ်နေတယ်မိတ်ဆွေတို့တွေ့ရလိမ့်မယ်အဖြေထွက်မလာဘူးကျွန်တော်ပြောခဲ့တယ်လို့ဒီမှာကျတော့ကျွန်တော်တို့ကရတယ်လို့ပြောခဲ့တယ် short open tag နဲ့ပြီးဒီ short open tag အဖွင့် short open tag အပိတ်နဲ့လည်း php ရေးလို့ရတယ်လို့ပြောတယ်ရှေ့မှာကျတော့ကျွန်တော်တို့အားလုံးအဆင်ပြေတယ်ရှေ့မှာကျွန်တော်ဘာနဲ့ရေးလို့လဲအမှ PHP ဆိုတဲ့ PHP code လေးပါလို့ဟုတ်ပြီနော် PHP tag လေးပါလို့ပေါ့နော်အခုကျတော့ကျွန်တော်တို့ကဒီ PHP tag လေးပါရင်တော့အလုပ်ဖြစ်တယ်ကြည့်လိုက် hello world အခုကျွန်တော်ပြောတဲ့ short open tag ဖြစ်တဲ့ဒီနည်းနဲ့ဆိုရင်တော့ PHP မပါတဲ့နည်းနဲ့ဆိုရင်တော့အလုပ်မဖြစ်ဘူးအလုပ်မဖြစ်ခြင်းရဲ့အဓိကအကြောင်းအရာကျွန်တော်တို့ကနံပါတ်1ကကျွန်တော်တို့စီမှာဟာနံပါတ်1ကကျွန်တော်တို့စီမှာဘာမလုပ်ထားအောင်လဲဆိုတော့ကျွန်တော်တို့ရဲ့ PHP ကိုတုံးတော့ web server နဲ့တုံးတယ် web server မှာကျွန်တော်တို့က PHP ပါကျွန်တော်မိတ်ဆွေတို့ပြောခဲ့ပြီးတော့ server ပါတယ်ပြီးရင် database ဖြစ်တဲ့ MySQL ပါမယ် server ဖြစ်တဲ့ Apache ပါမယ် PHP parser ပါမယ်အဲ့ PHP ထဲမှာကျွန်တော်တို့က php.ini file ဆိုတာရှိတယ်သူကတော့ကျွန်တော်တို့ရဲ့ PHP ကို setting ချတာအဲ့လိုပဲ server ဖြစ်တဲ့ Apache မှာလည်း server ဖြစ်တဲ့ Apache မှာလည်းကျွန်တော်တို့ရဲ့ php.ini file ဆိုတာရှိတယ်အဲ့ဒီအဲ့ php.ini file နှစ်ခုလုံးက php နဲ့ပတ်သက်ပြီးကျွန်တော်တို့သတ်မှတ်ခြင်းနဲ့ rule တွေကိုသတ်မှတ်လို့ရတဲ့ file နေအခုအဲ့ဒီ rule သတ်မှတ်တဲ့ file နေထဲမှာကျွန်တော်တို့ကဒီလိုမျိုးပေါ့ php ကိုအတူပေါက်ကုတ်ဖြစ်တဲ့ shorthand နဲ့ရေးတဲ့နေကိုခွင့်မပြုထားလို့အဲ့တော့ခွင့်ပြုခြင်းနဲ့ဆိုရင်လေဒီ php ini file နှစ်ခုမှာတွားပြီးတော့ setting ချပေးရမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ number 1ကျွန်တော်ကကျွန်တော် virtual studio code ပေါ့နော် vs code ကိုကျွန်တော်တစ်ချက်ဖွင့်လိုက်မယ် vs code ထဲကိုဖွင့်ပြီးတော့ okay ဒီမှာလာပြီးတစ်ချက်ကျွန်တော်တို့ရဲ့ web server ကိုသွားမယ်ဟုတ်ပြီနော် web server ထဲမှာအကျုံးကပြောတယ်ကျွန်တော်ဒီမှာပြောခဲ့တယ် php ini file ရှိတယ်နှစ် file အဲ့နှစ် file ကိုသွားပြီးသွားပြုပြင်မယ်ဘာဖြစ်လို့ပြုပြင်တာလဲကျွန်တော်တို့ဒီ php shorthand tag ကိုအသုံးပြုခြင်းလို့ good အဲ့တော့ကျွန်တော်ကကျွန်တော်ရဲ့ web server ရှိတယ် c ထဲက web 64တွေကို double click နှိပ်ပြီးဝင်မယ်အဲ့ထဲမှာကျွန်တော်တို့က bin ထဲကိုဝင်မယ် bin ထဲမှာ php ရှိတယ် php ထဲကိုဝင်အခုကျွန်တော်တုံးတဲ့ php ကwebဆာဗာမှာ PHP version နှစ်ခုရှိတယ် 5.6.25 နဲ့ 7.0.10 နဲ့အဲ့ကျွန်တော်ဘယ် version ကိုသုံးလဲသိချင်ကျွန်တော်တို့အောက်ကဆာဗာကိုလာပြီးတော့ကျွန်တော်တစ်ချက်နှိပ်လိုက်နှိပ်လိုက်ပြီး PHP ကိုကြည့်ရင် version ကလောလောဆယ်သုံးနေတဲ့ version က 5.6.25 တဲ့အမှန်ကြီးချစ်ထားတာကျွန်တော်တို့သုံးနေတဲ့ version ပဲเนาะအဲ့တော့ကျွန်တော်က 5.6.25 မှာ double click နှိပ်ပြီးဝင်မယ်ပြီးရင် php.ini file ကိုရှာမယ်ဒီမှာတွေ့မလား ini file အဲ့ကောင်ကိုကျွန်တော်အစွမ်းက text editor ဖြစ်တဲ့ IDE ဖြစ်တဲ့ VS Code မှာလာဖွင့်လိုက်မယ်ဟုတ်ပြီနော်ပြီးမှကျွန်တော် shorthand tag ကိုအသုံးပြုလို့ရအောင်ဘာရှာမလဲဆိုတော့ sorry control z ဒီမှာလာပြီး file လေးကို control f နှိပ်လိုက်နော် control f နဲ့ဒီ file လေးပေါ်လာလိမ့်မယ်အဲ့မှာ short open open tag tag ဆိုပြီးရှာကြည့်လိုက် tag tag ဆိုပြီးတော့ဒီအောက်မှာလာပြီးတော့ short open tag ဆိုပြီးပြနေလိမ့်မယ်ဒီတစ်ခုမဟုတ်ဘူးဘာကြောင့်လဲဆိုတော့ apache ရဲ့ဘာသာရပ်မှာ shift semicolon ပါရင်အဲ့ဒါ comment ကျွန်တော်က comment ကိုအလုံးလုံးချင်တာမဟုတ်ဘူးနောက်တစ်ခုထပ်ရှာမယ်ဒါဘက်က arrow လေးကိုနှိပ်လိုက်ဒါဆိုရင် short open tag ဆိုပြီး comment မပါတဲ့ကောင်မိတ်ဆွေတို့ဒီမှာတွေ့ရလိမ့်မယ်အဲ့မှာကျွန်တော်က short open tag ကို on ထားလိုက်မယ် on ပြီးတော့ save လိုက်မယ်ဟုတ်ပြီနော်နံပါတ်1 file တစ်ခုကိုပြင်ပြီးွားပြီဘယ်ထဲကလဲ php ထဲက ini file ကိုပြင်ပြီးွားပြီနံပါတ်2ကျွန်တော်ဘယ် file ကိုပြင်ရမှာလဲဆိုတော့ apache ထဲက php ini file ကိုပြင်ရမှာ good အဲ့တော့ကျွန်တော်တို့က server နံပါတ်2အချိန်ပြန်သွားမယ် u164 ပြီးမှကျွန်တော်တို့က
ไอ้ ထဲမှာ bin ကိုတစ်ချက်သွားမယ် bin apache ကိုသွားမယ် apache 2.4.23 ကိုသွားမယ် ไอ้ထဲမှာ bin ကိုထပ်သွားမယ် ဟုတ်ပြီနော် အဲ့မှာကျွန်တော်ကဘာလို့ view ဆိုပြီးတော့ရှာလိုက်မယ် php ini file ကိုမိတ်ဆွေတို့ဒီမှာတွေ့ရလိမ့်မယ် ဟုတ်ပြီနော် အဲ့ကောင်လည်းကျွန်တော်အဆုံးက vs code နဲ့ပဲလာဖွင့်လိုက်မယ် php ini file ကိုဟုတ်ပြီနော် ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့အဆုံးက short open tag ကိုဒီလို dot school square ဝါပြီးရှာလိုက် short open tag ကို off ထားရတယ်ကျွန်တော်ပြန် on လိုက်မယ် ဒီမှာ on ဆိုပြီးတော့ save လိုက်မယ် save ပြီးတော့ကျွန်တော်ဒီကောင်တစ်ချက်ပိတ်ချလိုက်မယ် ပြီးတော့ကျွန်တော်အခု file နှစ်ခုလုံးကိုပြင်ပြီးဝါပြီ apache ထဲမှာရှိတဲ့ php ini file ကိုလည်း short open tag on ပြီးဝါပြီ ဒီ php တွေက php.ini file ကိုလည်း short open tag on ပြီးဝါပြီ ဒါဆိုကျွန်တော်စတုံးလို့ရပြီ တုံးလို့ရပြီဆိုတော့ ဒီမှာလာတုံးကြည့်အောင် အလုပ်ဖြစ်အောင်မဟုတ်သေးဘူး ဘာကြောင့်လဲကျွန်တော်ကဒီမှာ short open tag နဲ့ save ပြီးတော့လာပြီး run ကျင်လဲအလုပ်မဖြစ်သေးဘူး ဘာကြောင့်လဲဆိုတော့ပြင်ပြီးသွားတော့မှကျွန်တော်တို့က server ကို restart ပြန်ချပေးရမယ် server ကို restart ချခြင်းလို့ server မှာကျွန်တော်တို့က left click လေးတစ်ချက်နှိပ်လိုက် ပြီးရင် restart all service ဆိုပြီးတော့ဒီမှာတစ်ချက်နှိပ်ချလိုက် အဲ့ဒါဆို server အဝါရောင်ဖြစ်မယ် ပြီးရင် အနီရောင်ဖြစ်မယ် အဝါရောင်ပြန်ဖြစ်မယ် အစိမ်းရောင်ပြန်ဖြစ်မယ် တူရတဲ့တူအလုပ်လုပ်သွားလိမ့်မယ် ခဏစောင့်ပြီး server restart ကြတာကိုစအောင်နော် အဲ့တော့ server ကိုကျွန်တော်တို့က to start it running နဲ့ကျွန်တော် exit တစ်ချက်လောက်ချလိုက်မယ် ဒီကောင်ကျွန်တော်ကနည်းနည်းကြာနေလို့နော် yes လို့တစ်ချက်နှိပ်ချ ဒါဆို server ပြန် run ပြီပေါ့ အစားအနေ အနီရောင်ဖြစ်တယ် အဝါရောင်ဖြစ်တယ် ပြီးတော့အစိမ်းရောင်ဖြစ်သွားလိမ့်မယ် အစိမ်းရောင်ဖြစ်သွားတော့ကျွန်တော်တို့ okay ပြီ server အခုကအစိမ်းရောင်တော့မရောက်သေးဘူး ခဏလေးစောင့် ရပြီ okay အစိမ်းရောင်လေးပြန်ဖြစ်သွားပြီ ဒီမှာ အစိမ်းရောင်လေးဖြစ်သွားရဲ့ဆို ကျွန်တော်က server ပြန် run လို့ရပြီ ဒီချိန် ကျွန်တော် server ကို ပြန် run ကြည့်လိုက်မယ် အဲ့ဒါဆိုရင် အားလုံး okay နေလိမ့်မယ် hello world ကိုဖြည့်ထွက်လာမယ် ဘာကြောင့်လဲ ကျွန်တော်တို့က shorthand property ကိုသုံးခွင့်ရသွားတဲ့အကြောင်း သုံးခွင့်ရအောင်ကျွန်တော်တို့ဘာလုပ်တာလဲ php.ini file နှစ် file ကိုသွားပြုပြင်လိုက်တာ အဲ့ဒါကျွန်တော်တို့က php အဖွင့်ပိတ်ကို ရေးတဲ့ဒီ နှစ်မျိုးသိသွားပြီ ပထမတစ်မျိုးကဘာလဲ ဒီဟာ p last time question by php ပြီးရင် question by greater than ဒီမှာလဲကျွန်တော်က argo ဆိုပြီးတော့ i am full php sorry canonical so coni canonical php tag လို့ပြောလိုက်မယ် ပြီးရင်တို့ကျွန်တော် line break လေးခါထားပေးမယ် php က html ကိုအလုပ်လုပ်နိုင်တယ်နော်ဒီမှာလဲကျွန်တော်တို့က hello world ဆိုပြီးတော့ line break လေးခံထားပေးမယ် ပြီးရင် save ပြီးတော့ကျွန်တော်တစ်ချက်လာပြီးဒါ run လာ နှစ်မျိုးလုံးအလုပ်လုပ်တယ် canonical php tag ရဲ့ ဒီက ကျွန်တော်က shorthand tag ရဲ့ i'm a shorthand php tag လို့ပြောလိုက်မယ် i am short shorthand php tag tag လို့ပြောလိုက်မယ် အဲ့တော့ဒီမှာ နှစ်ခုလုံးကျွန်တော်အလုပ်လုပ်တာကို မိတ်ဆွေတို့တွေ့ရလိမ့်မယ် ဟုတ်ပြီနော် ကျွန်တော်အဆုံးကပြောခဲ့လို့ပဲ php က 9 မိနစ်တော့နည်းနည်းလေးပဲကျွန်တော်ထပ်လုပ်တော့မယ် php က html code ကိုနားလဲအတွက်မလား parsing လုပ်နိုင်တယ်တကယ်တော့အဲ့ဒါ php ကလုပ်တာမဟုတ်ပါဘူး browser ကနေပြီးတော့ html code ကို parsing လုပ်သွားတာ ဟုတ်ပြီနော် အဲ့တော့ဒီမှာလာပြီးတော့ ကျွန်တော်တို့ကဘာလုပ်လို့ရတယ်လဲဆိုတော့ဒီမှာ style နေပါလေလာထည့်လို့လည်းရပါတယ် style style ဆိုပြီးတော့ကျွန်တော်တို့က style x equal to ဆိုကြပါစို့ style မဟုတ်ဘူး paragraph လို့လုပ်လိုက်မယ်နော် paragraph မှာမှာ style tag နဲ့ style x pack pack GROUND background ကိုကျွန်တော်က single နဲ့ blue လို့ပေးလိုက်မယ်။ sorry blue လို့ပဲ design ပေးလိုက်မယ်။ blue လို့ပြောလိုက်မယ်နော်။ ပြီးရင်ကျွန်တော်ကနောက်မှာ style tag တစ်ချက်လာပေးလိုက်မယ်။ဒီမှာလာပြီး style tag လို့ paragraph tag လို့ပေးပြောလိုက်မယ်နော်။ ပြီးရင်ကျွန်တော် refresh လုပ်လိုက်ရင် background က blue ဖြစ်သွားမယ်။ မဖြစ်ဘူးဆိုတော့ခုမှားနေလို့ style pack GROUND background x equal to ပေါ့ column size နဲ့နော်။ အဲ့ကြမ်းမှာလာပြီးတော့ နောက်က အပြောင်း ဖြစ်သွားတယ်။ php က PHP tag ထဲ PHP အဖြေထုတ်တဲ့နေရာမှာ HTML tag တွေကိုပါတွဲဖက်ပြီးအဖြေထုတ်လို့ရတယ်။ ဘာကြောင့်လဲဆိုတော့၎င်း HTML tag တွေကို browser ကနားလည်ပြီး parsing လုပ်ပေးနိုင်လို့ ခဏကြာကွာဟာချက်ကိုမိတ်ဆွေတို့တရားလိုက်မယ် ဒီတင်ကနာမှာတော့ကျွန်တော်ဒီလောက်နဲ့ပဲရက်တော့မယ် ကျေးဇူးများရှိတင်ပါတယ် wifi cooler.org ပါ